အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတွေအားလုံးပဲမင်္ဂလာပါအခုတိုက်စစ်မှုရှာဖို့တော့ထွက်နေတဲ့ Manchester United အသင်းကအခုလောလောဆယ်မှာသူတို့ရဲ့တိုက်စစ်မှုအတွက်နောက်ထပ်တစ်ယောက်ကိုပလန်ထားတာပေါ့လေကျွန်တော်အားလုံးသိထားပြီးသား United ကဒီအသက်20ရွယ်ရှိတဲ့ Rasmus Højlund ကိုအဓိကအသေးအတန်လိုက်နေတယ်ပေါ့လေဒါကျွန်တော်တို့အဲ့ report တွေမှာလည်းတော်တော်များများကြားပါတယ်ဝိုင်လန်ကမန်ချက်စတာယူနိုက်တက်အတွက်ဒီရသည်မှာဖြစ်နိုင်ကြီးအကောင်းဆုံးနဲ့သူတို့ရဲ့ budget နဲ့လုံးဝစုဖြစ်ဆုံးတိုက်စစ်မှုပဲအဲ့အတွက်ကြောင့် United ကအဲ့တယောက်တည်းကိုပဲအသေးအတန်လိုက်နေတဲ့အချိန်မှာအခုကျွန်တော်တို့ကြားသိတဲ့ report တစ်ခုကဘာလဲဆိုတော့ Atletico Madrid ရဲ့တိုက်စစ်မှု João Félix ကမန်ချက်စတာယူနိုက်တက်ရဲ့ radar ထဲမှာပါလာတယ်ပေါ့လေဆိုတော့အားလုံးသိထားတာက João Félix ကပြီးခဲ့တဲ့ရာသီမှာ Chelsea ကိုရာသီဝတ်အငှားလာကစားတယ်အဲ့ရာဒီဝတ်ဆိုပေမဲ့16တန်းလောက်ပေးရတယ်ချယ်ဆီကသူ့ကိုတော်တော်လေးဈေးကြီးတယ်အဲ့ကနေသူကချယ်ဆီအသင်းကသူ့ကိုစာချုပ်တက်တန်းထပ်တိုးဖို့နဲ့အပိသက်ခေါ်ယူဖို့မစူးစားပဲနဲ့ပိုချီတီနိုကလွှတ်ပေးလိုက်တဲ့ချိန်မှာအတီကိုကိုပြန်သွားတယ်အသလီကိုမက်ဒရစ်မှာသူ့အနေနဲ့စိတ်သစ်လူပြန်ဆကျင်တယ်ဒါပေမဲ့ပြဿနာကကလပ်ဘက်ကသူ့ရဲ့ကျောင်းနံပါတ်9ကိုအန်ထရန်ဂရီးစမန်ကိုအပြီးပေးလိုက်တချိန်တည်းမှာပဲ Griezmann ကိုတိုင်ကလည်းတကယ်ကိုတီကိုရဲ့ first strike အဓိကကစားမဖြစ်လို့တစ်ဖက်ကလည်းသူကိုတိုင်ကလည်းကလပ်နဲ့အဆင်မပြေဘူးဘလောက်တိအဆင်မလဲဆိုတော့သူစပြီးတော့ပထမဆုံး၄ချိန်ခွဲမှာပဲအစီအစဉ်ကမှ Atletico Madrid ကတာဝန်ရှိသူနဲ့စကားများလို့ဒီတင်းကသူတကြပေါက်ထွက်မယ်လို့ဆုံးဖြတ်လိုက်တယ်ဆိုတော့ Dario Lo Sport ရဲ့ဖော်ပြချက်အရသူက Paris Saint-Germain ကိုပြောင်းချင်တယ်လို့ဖော်ပြထားလို့ PSG ကတကယ်လို့ Mbappe ကိုရောင်းခဲ့လို့ရှိရင်အဲ့ညမှာအစားထိုးမဲ့သူက Philip ကိုယာထားတယ်ဘာကြောင့်လဲဆိုတော့သူတို့ Osimhen တို့ Kane တို့လိုက်တာမှန်ပေမဲ့ဒီသားမတွေကိုမရနိုင်ဘူးတေချာတဲ့အတွက်ကြောင့်သူတို့ဘက်ကအခုဒီ Philip ကိုလိုက်တယ်ဒါပေမဲ့ Manchester United ကိုယ်တိုင်ကလည်း option ပေါ့လေအဲ့ဒါကဘာလဲဆိုတော့သူတို့ရဲ့ဈေးကွက်မှာပတ်စံသုံးနိုင်မဲ့အခြေအနေကိုသူတို့ချိန်နေတာဟော João Félix ကိုသူတို့ဝယ်မယ်ဆိုရင်သူတို့ဘက်က option ကဘာလဲဆိုတော့တရာသည်အနည်းဆုံးအငှားနဲ့ခေါ်ထားလို့ရတယ်ပြီးတော့မှနောက်ရာသီမှာငွေသုံးပြီးတော့အပိသက်ဝယ်ယူခွင့်ရှိမရှိကိုထည့်သွင်းပြီးခေါ်ရင် Manchester United ကဒီတရာသီတို့ပြဿနာမရှိအားဆိုရင်တိုက်စစ်ကိုသူတို့ at least or option တစ်ခုအနေနဲ့မဖြစ်သွားမလဲသူတို့ဘက်ကအဆင်ပြေသွားမယ်တစ်ချိန်တည်းမှာပဲတကယ်လို့ Harry Kane ကတက်တန်းမတိုးဘဲနဲ့အသင်းမှာဆက်နေခဲ့ပြီးနောက်တရာသီဆိုရင်သူတို့ဘက်ကအလွတ်နဲ့ offer လုပ်နိုင်တဲ့ option ရှိနိုင်တယ်တစ်ချိန်တည်းမှာပဲတိုက်စစ်ပိုင်းက Rasmus Højlund ကိုမခေါ်တော့တဲ့ Philip ကိုခေါ်လိုက်တဲ့အတွက်ကြောင့်ဘာဖြစ်သွားမလဲဆိုတော့အဲ့မှာတန်း90လောက်သူတို့ save ဖြစ်သွားရင်သူတို့လိုချင်တဲ့ Amrabat ရောခန်းစစ်က Decisive ရောကိုတပြိုင်တည်းခေါ်နိုင်တယ်အဲ့ဒါဆိုရင်သူတို့ဘက်ကကစားမရောင်းချရမှဆိုတဲ့ကိစ္စတွေကတိတ်ပြီးတော့အာယုံမနောက်တော့ဆိုတော့ကျွန်တော်မောက်အတွက်သူတို့သုံးလိုက်ပြီး Onana တက်သူတို့သုံးရင် average အနေနဲ့တန်း100လောက်ဖြစ်သွားမယ်အဲ့ဒီနေရာမှာ Philip ကိုသာခေါ်လိုက်ရင်ကစားမ300ရောက်မယ်တကယ်တော့သုံးတာတန်း100ပဲဖြစ်မယ် Okay Philip အတွက်က15တန်း16တန်းရှိမယ်အဲ့ဒါကအငားပြောင်းရွှေ့ချင်ကျွန်တော်တို့ပြောင်းရွှေ့ချင်တော့မထည့်ကြဘူးပြအများကြီးอ่ะအဲပြီးတာနဲ့ကျွန်တော်တို့ဒီ Amrabat တို့ဟိုဘက်ကဒီ Arsenal Decisive တို့လို့ကစားမတွေကိုထပ်ခေါ်တဲ့အခါမှာပတ်စံသုံးတဲ့အခါမှာ João Félix အတွက်ကတယောက်ကတက်တာကတော့ United ကကစားမတယောက်လောက်ရောင်းယူနေသူတို့ဘက်ကပြဿနာမရှိတော့ဘူးဆိုတော့ဒါ Manchester United အတွက်ကောင်းတဲ့ option ပေါ့လေဆိုတော့အခုလောလောဆယ်မှာဒီသင်းကိုဘယ်သူလိုက်နေဆိုတော့ Paris Saint-Germain ကတော့နံပါတ်1လိုက်တာပေါ့လေ Premier League ဆိုရင် Newcastle United ရဲ့ Aston Villa ရဲ့လိုက်နေတယ် Aston Villa ကလည်း Oli Watkins တယောက်ပဲရှိတဲ့အတွက်ကြောင့်သူတို့ကလည်းလိုချင်တယ်ဘာလို့ဆိုပြီးခဲ့တဲ့ယာဒီဝတ်တုံးက Danny Ings ကို West Ham ကိုရောင်းထားတဲ့အတွက်ကြောင့် Aston Villa ကအဲ့ကစားမကိုလိုက်နေတယ်ဆိုတော့ Oli Watkins တယောက်တည်းရှိတဲ့အချိန်မှာဒီကစားမကိုခေါ်တယ်အခုပဲ Villa ကဒီ Paul Torres ကိုခေါ်လိုက်တဲ့ကြောင့် Villa ကို short တက်လို့မရဘူးဒီ Tillman ကိုခေါ်ထားတယ် Paul Torres ကိုခေါ်ထားတယ်အခုလက်ရှိဒီ Felix ကိုစိတ်ဝင်စားသလိုသူတို့ကအခြားသမားကစားမ2ယောက်လောက်ထပ်လိုက်နေသေးတာအဲ့အချိန်မှာ Newcastle United ကလည်း Santu Tonali ကိုခေါ်ပြီးအချိန်မှာသူတို့ရဲ့တိုက်စစ်ပိုင်းအတွက်သူတို့ကလိုချင်တယ် Callum Wilson တယောက်တည်းစိတ်မချဘူး Isak ကသူတို့အစွန်မှာသုံးလို့ရလို့သူတို့ယူဆသလို Harvey Barnes လည်းရှိလို့သူတို့ Champions League squad အတွက်ပို့တောက်တယ်အောင်ဒါပေမဲ့ United ရဲ့ point of view အကြည့်ကျွန်တော်အမြင်ပြောတာပေါ့လေRasmus Højlund ကတော့ maybe future တက်ကောင်းပြီမယ် Philip ကလည်းအသက်မှမကြီးသေးတာ22နှစ်23ပေါ့လေဒီစားမားဆိုတကယ့်ကို quality စားမားပြပြီးတော့ဒီစားမားက Champion League အတွေ့အကြုံရှိတယ်ကဲ League ပြိုင်ပွဲအတွေ့အကြုံရှိတယ် Premier League ရဲ့ကိုလည်းကစားမှုတယ်ဆိုတော့ Rasmus Højlund ကိုခေါ်ပြီးတော့ဒီတိတ်ပြီးတော့မတေချာတဲ့ League ပြိုင်ပွဲတစ်ခုပေါ့လေ League ပြိုင်ပွဲအသစ်တစ်ခုမှာ under pressure နဲ့ကစားမလား Premier League ကိုရောက်လာပြီး6လအထိအတွေ့အကြုံရှိတယ်တကယ်လည်းအရေးသွင်းမြင့်တဲ့ကစားမတစ်ယောက်ဖြစ်တဲ့ João Félix ကိုအငားနဲ့ခေါ်ပြီးတော့မှအပိသက်ဆိုတဲ့ option နဲ့ခေါ်မလားအဲ့ဒါက Manchester United အကောင်းဆုံးအခွင့်အရေးပဲဆိုတော့ United ပိသက်တွေနဲ့ဘယ်လိုမြင်ကြလဲ Manchester United က João Félix ကိုသူတို့ radar ထဲထည့်ထားတယ်တကယ်တော့သူတို့က Tremi ဆိုတဲ့ Iran တိုက်စစ်မှုပေါ့လေ Porto ကကစားမကိုလည်းထည့်ထားတယ်ရေတိုနေတယ်ပေါ့လေသူကတော့အသက်30ရှိပြီဒါပေမဲ့ကျွန်တော်ဖြစ်နိုင်ကြီးကတော့ဒီ Félix ကိုပို့သဘောကျတယ်. Manchester United ပိသက်တွေဘယ်လိုမြင်ကြလဲ.
အသက်လဲငယ်တဲ့အငှားနဲ့ပဲခေါ်မယ်ပြီးရင်โอเคမကြိုက်ဘူးပြန်ပို့လိုက်နောက်ရာသီမှာ hurricane ကိုခေါ်တာတော့တခုခု option ပြန်စင်းတာနောက်ရာသီသူတေးကြတယ် united ကငွေ၃ငွေပို့ရမှာဒါကျွန်တော်အမြင်ပေါ့လေဒါပြည်သက်တွေဘယ်လိုမြင်ကြလဲဒါ united ရဲ့ latest ဒါ joao felix ကိုခေါ်ကြည့်နေတာပေါ့လေ premier league 3သင်းနဲ့ဒါ paris saint germain ပေါ့လေစုစုပေါင်း4သင်းအပြိုင်လိုက်နေတာဖြစ်ပါတယ်ဘယ်သင်းရနိုင်မလို့ထင်လဲ manchester united ဒါ serious ထားပြီးခေါ်ရင် तू က premier league ကိုလာခြင်းနဲ့ဖြစ်နိုင်ခြင်းပိုရှိတယ်ဒါကျွန်တော်အမြင်ပြောလေပြည်သက်တွေဘယ်လိုမြင်ကြလဲကိုမတ်မှာဝင်ရောက်အမှတ်ချက်ပြကြပါအားလုံးကျေးဇူးတင်ပါတယ်